ခင်ဗျားတို့စဉ်းစားရမယ့်အချက်ကတစ်ချက်တည်းပဲနိုင်ငံတော်အာဏာကိုဘယ်နှမ်းမှာထားမှာလဲဘယ်သူစီမှာထားမှာလဲဒါအဓိကအချက်ပဲအဲ့တော့2008ဖွဲ့စည်းပုံအခြေအဥပဒေကိုဖတ်လိုက်လို့ရှင်းအခြေခံမူတွေကိုဖတ်လိုက်လို့ရှင်းနော်ပုံမှန်အနေနဲ့ကျွန်တော်ရှင်းမှာဆိုလို့ချုပ်ပြောပါမယ်နိုင်ငံတော်ရဲ့ဥပဒေပြုအာဏာကိုပြည်တော်စုလွှတ်တော်ကိုအနှင်းနယ်လို့ရေးထားပါတယ်ပုံမှန်7နှစ်ပေါ့ဗျာနိုင်ငံတော်ရဲ့အုပ်ချုပ်မှုအာဏာသမရကိုအပ်တယ်လို့ရေးထားပါတယ်တရားစီရင်အာဏာကတော့ပြည်တော်စုတရားလွှတ်တော်ချုပ်ကိုအပ်တယ်လို့ရေးထားပါတယ်အဲ့ဒါဒီအားလုံးကကျွန်တော်တို့အခန့်တအခြေခံမူမှာပါပါတယ်အဲ့တော့ကြည့်လိုက်လို့ရှိရင်နိုင်ငံတော်အာဏာကိုပြည်သူလူထုကိုအထားတယောင်ယောင်ရေးပါလေ။အဲ့ဒီမှာရှင်းရှင်းလင်းလင်းရေးတဲ့ပုံမှန်လေးတစ်ခုရှိတယ်။ပုံမှန်လေးနိုင်ငံတော်အာဏာဟာနိုင်ငံသားများထံမှတက်ဆင်း၍နိုင်ငံတော်၌တည်သည်တဲ့။နိုင်ငံသားများထံမှတက်ဆင်း၍နိုင်ငံတော်၌တည်သည်။ဒါသူရေးထားတဲ့အတိုင်းပဲ။ဟိုရှေ့မှာဗိုလ်ချုပ်ရေးခဲ့တဲ့ဖွဲ့စည်းပုံကနိုင်ငံသားတွေပိုင်နေလို့ရေးတယ်။အဲ့ဒီဥပဒေပြုအဖွဲ့ဆိုတာနိုင်ငံသားတွေကိုစားအလုပ်လုပ်နေတဲ့အဖွဲ့သူတို့မပိုင်ဘူးဆိုတာရှင်းအောင်ရေးတယ်ပုံမှန်3နဲ့4မှာအခုဒီမှာကြတော့နိုင်ငံသားများထာမဆင်းလာတယ်နိုင်ငံတော်ဝမှာတည်တယ်ဆိုတော့ကျွန်တော်တို့ပိုင်တယ်လို့ရှင်းရှင်းလင်းလင်းမရေးဘူးကျွန်တော်တို့ရှိရဆင်းလာတယ်ဆိုတော့ကျွန်တော်တို့ပိုင်တယ်လို့ပြောမယ်ဆိုလေပြောလို့ရတယ်လေကျွန်တော်တို့ရှိရဆင်းသွားတာကိုအဲ့တော့ကျွန်တော်တို့ပိုင်တာပေါ့ဒါပေမဲ့ကျွန်တော်တို့ရှိရဆင်းသွားပြီလေမရှိတော့ဘူးလေအဲ့တော့ तू ကပြောမယ်ဟာခင်ဗျားတို့ရှိရဆင်းခဲ့ပြီကျုပ်တို့ရှိရောက်နေပြီဆိုရင်နိုင်ငံတော်အာဏာကအဲ့ဒီလိုလေမရှင်းမလင်းရေးထားတယ်ဒါကမရှင်းမလင်းရေးတာတော်သေးတယ်သူပဲကိုပဲပြောလို့ရသေးတယ်လေဟေ့တို့ရှိရဆင်းလာမလို့တို့ပိုင်တယ်လို့ပြောလို့ရသေးတယ်ဟာမဟုတ်ဘူးဗျခင်ဗျားတို့ရှိရဆင်းလာတာကျုပ်တို့ရှိရောက်သွားပြီဒါဟိုဘက်ဒီဘက်ပြောနိုင်တယ်ဒါပေမဲ့ပြောမရတဲ့ညင်းမရတဲ့ပုံမှန်တွေကရှိဗျာယောဟုတ်ပြီကဲကြည့်အောင်ဒါဆိုရင်လဲနိုင်ငံတော်အာဏာအပိုင်ပိုင်၃ပိုင်တွေ့မယ်တဲ့ဥပဒေပြုအာဏာသောသောကပြောတဲ့ပုံမှန်စနစ်ပြည်တော်စုလွတ်တော်မှာတည်တယ်တေချာနောက်ဖတ်ကြည့်တယ်ပြည်တော်စုလွတ်တော်ကိုဘယ်လိုဖွဲ့ရမှာတော့ပြည်တော်စုလွှတ်တော်ကိုဖွဲ့တော့အမျိုးသားလွှတ်တော်နဲ့ပြည်သူလွှတ်တော်200ပေါင်းလိုက်တာပေါ့ဗျာအဲ့တော့အမျိုးသားလွှတ်တော်ကိုလူ440နဲ့ဖွဲ့မယ်တဲ့330ကိုခင်ဗျားတို့ပြည်သူတွေရွေးတဲ့110ကတော့ကျုပ်ကကာကွယ်ရေးဥစ္စာကခန့်မယ်ဆိုတော့440မှာ330ကလူတို့ကရွေးမယ်110ကလူတစ်ယောက်ကခန့်မယ်ကာကွယ်ရေးဥစ္စာကခန့်မယ်အမျိုးသားလွှတ်တော်156ယောက်ခင်ဗျားတို့ပြည်သူလူတို့ကရွေးကျွန်တော်တို့က56ယောက်ခန့်မယ်လေးပုံတစ်ပုံပေါ့နော်ကာကွယ်ရေးဥစ္စာကခန့်မယ်ဆိုတော့လွတ်တော်200ပေါင်းတော့664ယောက်ရှိတယ်။498ယောက်ကကျွန်တော်တို့အယက်သားတွေရွေးထားတဲ့အမှတ်166ယောက်ကတော့ကာကွယ်ရေးဦးစီးချုပ်ဆိုတဲ့လူပုဂ္ဂိုလ်တဦးကခန့်ထားတဲ့တပ်မတော်သား90လဲတွေလေးပုံပုံတစ်ပုံပေါ့။အဲ့ဒီတော့နိုင်ငံတော်အာဏာကိုလွတ်တော်ကပိုင်တယ်။လွတ်တော်မှာထိုင်မဲ့အမှတ်ရဲ့၄ပုံတစ်ပုံကို၄ပုံ၃ပုံကိုလူလူကရွေး၄ပုံတစ်ပုံကိုလူတစ်ယောက်ကခန့်ထားတယ်။အဲ့တော့ဒီလွတ်တော်ရဲ့၄ပုံတစ်ပုံသောအာဏာတနည်းအားဖြင့်နိုင်ငံတော်ရဲ့ဥပဒေပြုအာဏာရဲ့၄ပုံတစ်ပုံကဘယ်သူလက်ထဲရောက်နေကြုံဆိုတော့ကာကွယ်ရေးဦးစီးချုပ်ဆိုတဲ့လူတယောက်ရဲ့လက်ထဲရောက်နေတယ်ရှင်းရှင်းလေးပုံမှန်109 141 161အဲ့ဒီသုံးခုမှာဖတ်အဲ့ဒီအတိုင်းပဲအတိအကျနိုင်ငံတော်အာဏာရဲ့၄ပုံတစ်ပုံကိုကာကွယ်ရေးဦးစီးချုပ်လို့ခေါ်တဲ့တမတော်အကြီးကတယောက်တည်းကိုအပ်ထားတယ်စဉ်းစားကြည့်ကျွန်တော်တို့မှာလူတန်း60ရှိတယ်ဒါအကြံပြောတာတကယ်တော့ကျော်တယ်65တန်းလောက်ရှိတယ်လွတ်တော်မှာလူ664ယောက်ရှိတယ်အမှတ်ကအရသား498ယောက်500ထားလိုက်တန်း60ကို500နဲ့စားရင်3သိန်းထွက်တယ်3သိန်းနဲ့2000ထွက်တယ်ကျွန်တော်တို့အရသား3သိန်း2000ရှိမှအမှတ်တယောက်ရတယ်တမတော်သား5သိန်းရှိတယ်အမှတ်က166ရှိတယ်စကြည့်လိုက်3000နဲ့200တယောက်ထွက်တယ်ကျွန်တော်တို့အရသာ3200မှာအမှတ်တယောက်ရတဲ့အချိန်မှာသူတို့ကလူ3000ကိုအမှတ်တယောက်နှုံးနဲ့လွတ်တော်ရစီးထားတယ်အဲ့တော့နိုင်ငံတော်ရဲ့ဥပဒေပြုအာဏာ၄ပုံတစ်ပုံကိုကာကွယ်ဥစုကိုပေးထားတယ်ကျွန်တော်တို့ကို၄ပုံ3ပုံပဲပေးတယ်၄ပုံ3ပုံကြီးတောင်ရလို့ပြောမနေနဲ့ဘာအလုပ်မှလုပ်လို့မရဘူးကျွန်တော်နောက်ဆက်ပြောမယ်ဟုတ်ပြီအုပ်ချုပ်ရေးအာဏာဥပမာ16မှာရေးထားတယ်နိုင်ငံတော်သမရသည်နိုင်ငံတော်ဤအကြီးအကဲလည်းဖြစ်သည်အစိုးရအဖွဲ့ရဲ့အကြီးအကဲလည်းဖြစ်တယ်သူလိုရေးထားတယ်ပုံမှန်98မှာလည်းဒီတိုင်းပဲနိုင်ငံတော်သမရဟာနိုင်ငံတော်ရဲ့အကြီးအကဲဖြစ်သည်လို့ရေးတယ်နောက်109မှာ sorry 199မှာထပ်ရေးထားတဲ့အစိုးရအဖွဲ့ရဲ့အကြီးအကဲဟာသမရဖြစ်တယ်လို့ရေးထားတယ်အဲ့တော့တိုင်းပြည်ကိုအုပ်ချုပ်မှာအစိုးရအဖွဲ့အဲ့ဒီအစိုးရအဖွဲ့ရဲ့အကြီးအကဲကသမရအဲ့ဒီတမရကိုနိုင်ငံတော်ရဲ့အုပ်ချုပ်မှုအာဏာကိုအပ်တယ်လို့သူကရေးထားတယ်။ဆိုတော့တမရကိုကတော့ကျွန်တော်တို့ကဒါပြည်သူလူထုကတိုက်ရိုက်ရွေးတာတော့မဟုတ်ဘူး။သို့တော်လည်းပဲတွယ်ဝိုက်တော်နည်းနဲ့တော့တမရကိုပြည်သူရွေးတယ်လို့ပြောရပါတယ်။အဲ့တော့ပြည်သူလူထုရွေးတဲ့တမရမှာတကယ်နိုင်ငံတော်အာဏာရှိတယ်ဆို။အဲ့ဒါပြည်သူမှရှိတာနဲ့အတူတူပါပဲ။ပြည်သူရွေးတဲ့လွှတ်တော်မှာဥပဒေပြုအာဏာရှိရင်အဲ့ဒါပြည်သူမှအာဏာရှိတာနဲ့အတူတူပဲ။ဒီလွှတ်တော်ကခဏပဲကိုရွေးထားတာမကြိုက်ကိုဖြုတ်လိုက်လို့ရတယ်။နောက်လူကတင်လို့ရတယ်။တမရလည်းထုံနေပဲကိုရွေးထားတာပဲမကြိုက်ကိုဖြုတ်လို့ရတယ်။နောက်တစ်ခါနောက်တစ်ယောက်ရွေးမှာပေါ့။တဘောကတမရမှာအာနာရှိရင်ပြည်သူမှာအာနာရှိတယ်လို့အဓိပ္ပာယ်ထွက်ပါတယ်။လွှတ်တော်မှာအာနာရှိရင်ဒါလည်းပြည်သူမှာအာနာရှိတယ်ဆိုတော့အဓိပ္ပာယ်ပါပဲ။ကြိုက်တယ်လို့ဆိုရင်ကျွန်တော်တို့ကတမရမှာတကယ်အာနာရှိလားကြည့်အောင်။စဉ်းစားပုံစဉ်းစားနည်းလေးတွေရှိတယ်။ပုံမှန်တွေဖတ်ပြီးစဉ်းစားရင်လည်းရတယ်။ဥမာပုံမှန်တစ်ခု132ပေါ့ဗျာ။ဝင်ကြီးတွေကိုခတ်နိုင်တဲ့အာနာ
တော့နိုင်ငံတော်သမ္မတဟာတကယ်တိုင်းပြည်ရဲ့အကြီးအကဲအစိုးရအဖွဲ့ရဲ့အကြီးအကဲမှန်ရင်အဲ့လက်အောက်မှာအလုပ်လုပ်မဲ့ဝင်ကြီးတွေကိုဘယ်သူခန့်မလဲသူပဲခန့်ခန့်လို့ရတယ်အရေးမပါတဲ့ဝင်ကြီးအကုန်ခန့်လို့ရတယ်အရေးမပါတဲ့ဝင်ကြီးဌာနတွေအရေးပါတဲ့ခုနဆရာပြောတဲ့တည်းပါတယ်ကာကွယ်ရေးပြည်ထရေးနဲ့နေဆက်ရေးရအဲ့ဒီအဖွဲ့အလုံးကလက်နက်ကင်တဲ့အဖွဲ့ကြီးပဲအဲ့ဒီဝင်ကြီးသုံးဌာနရဲ့ဝင်ကြီးရောဒုတိယဝင်ကြီးရောသမ္မတခန့်လို့မရဘူးကာကွယ်ရေးဥစ္စာကခန့်မယ်အဲ့ဒီလိုကာကွယ်ရေးဥယုကခန့်တာကိုလွတ်တော်လဲညှင်းပယ်ခွင့်မရှိဘူးအဲ့ဒီလိုခန့်ထားတဲ့ဝင်ကြီးဒုဝင်ကြီးတွေကိုသမရမှာဖြုတ်နိုင်တဲ့အာဏာလဲမရှိဘူးအဲ့ဒီအတိုင်းရှင်းရှင်းလင်းလင်းပြတ်ပြတ်သားသားရေးထားတယ်အဲ့ဒီတော့ကျွန်တော်တို့သမရကြီးတွေနိုင်ငံအတွက်အင်မတန်အရေးကြီးတဲ့ဝင်ကြီး၃ပါးကာကွယ်ရေးဝင်ကြီးပြည်ထောင်ဝင်ကြီးနေဆက်ရေးဝင်ကြီးအဲ့ဒီဌာနများရဲ့ဒုတိယဝင်ကြီးများခန့်အပ်ခွင့်မရှိဘူးအဲ့ဒီအာဏာကာကွယ်ရေးဥယုကိုလုံးဝအုပ်သုံးအပြတ်ပေးထားတယ်ခင်ဗျားတို့စဉ်းစားလို့ရအောင်ပြောတာပါဆရာပြောတဲ့ထဲမှာပါတယ်ကာလုံ7ယောက်နဲ့ဖွဲ့တယ်သမရဥက္ကဋ္ဌခံထားတယ်အဲ့ဒီ7ယောက်ထဲမှာသမရကိုမဲပေးမဲ့လူက2ယောက်ပဲရှိတယ်ဥညာထောအယတာတုသမရနဲ့နိုင်ငံကြီးဝင်ကြီးဥဝတ္တမောင်လဲ2ယောက်ပဲရှိတယ်သမရနောက်မှာနမဲသမရနဲ့ပေါင်းမှာ3မဲပဲရှိတယ်နောက်2ယောက်ကလွတ်တော်ဥက္ကဋ္ဌ2ယောက်ဘယ်သူမဲပေးမလဲမသိဘူးသမရပဲပေးပဲထားကြပါစို့နောက်ထပ်6ယောက်ရှိသေးတယ်ကာကွယ်ဝင်ကြီးသူ့တပည့်သူ့လက်အောက်ကဝင်နှန်းဒုတိယကာကွယ်ဝင်ကြီးပြီးတော့သူ့တပည့်သူခံထားတဲ့ကာကွယ်ဝင်ကြီးခုနဒုတိယကာကွယ်ရေးဦးစီးချုပ် sorry ပြောတာပါကာကွယ်ရေးဦးစီးချုပ်ဒုကာကွယ်ရေးဦးစီးချုပ်သူတပည့်နောက်ဒုကဒုတိယ sorry ကာကွယ်ရေးဝင်ကြီးသူခန့်ထားတယ်သူတပည့်ပြည်ထရေးဝင်ကြီးသူခန့်ထားတယ်သူတပည့်နေဆိုင်ရေးဝင်ကြီးသူခန့်ထားတယ်သူတပည့်နောက်တမတော်သားဒုတိယသမရသူခန့်ထားတယ်သူတပည့်ကာကွယ်ရေးဦးစီးချုပ်နဲ့သူ့ရဲ့တပည့်9ယောက်ကကာကွယ်ရေးနဲ့လုံခြုံရေးကောင်စီမှာပါနေတယ်စက်တမဲမှာသူက6မဲနောက်ကာကွယ်ရေးဦးစီးချုပ်ကအမိန့်အောက်မှာအလုပ်လုပ်ရတဲ့9ယောက်ကသူ့ကိုမလွဲမသွေထောက်ခံရမယ်ဘာမှဆရာပြောတဲ့ထဲမဲခွဲစရာမလိုဘူးကာကွယ်ရေးဥစ္စာပြောတဲ့အတိုင်းပဲဖြစ်မယ်။ဟုတ်သူ့ထောက်ခံမယ်လို့9ယောက်ရှိတယ်။သမရပြောသမရထောက်ခံမယ်လို့2ယောက်ပဲရှိတယ်။ဆိုတော့တကယ်ဥချုပ်ရေးအာဏာကိုအမြင့်ဆုံးထိန်းချုပ်ထားတဲ့ကာကွယ်ရေးနဲ့လုံခြုံရေးကောင်စီဟာတကယ်တော့ကာကွယ်ရေးဥစ္စာရဲ့လက်ထဲမှာရှိတယ်။တိရထူးဆန်းဆန်းရှိသေးတယ်။ကျွန်တော်ဆရာ OBG ကတခါမေးတယ်။အဲ့လိုပဲတရားပွဲတစ်ပွဲဟောနေတယ်။ဆရာ OBG ကဆရာတခုလောက်မေးပြရသေးတယ်။ဆရာဗာများလဲ။ဆရာစာရေးဆရာကြီးတယောက်ကမေးမယ်ဆိုလန့်တော့လန့်သွားတယ်။ကာကွယ်ရေးဥစ္စာကိုဘယ်သူကခန့်တယ်လဲ။တိတ်ကောင်းနဲ့မေကောဟာဆရာရဲ့လို့ကျွန်တော်ဟောတဲ့ထဲပါမသွားလို့သူကအဲ့တော့သိချင်လို့ပြိတ္တကူလည်းသိစေချင်လို့တော်တော်များများဝင်ကြီးတွေကိုသမရခတ်ပါတယ်ခေါနာက3ယောက်တော့အရေးကြီးတဲ့3ယောက်တော့ကာကွယ်ရေးဥစ္စာကခတ်တယ်သမရကတရားသူကြီးတွေလည်းသူခတ်တယ်တရားသူကြီးတွေလည်းသူခတ်တယ်စင်းစစ်ချုပ်သူခတ်တယ်ရှင့်နေချုပ်သူခတ်တယ်အများကြီးပြသမရခတ်နိုင်တဲ့အန္တာဒါပေမဲ့အဲ့ကျွန်တော်တို့သမရကြီးကကာကွယ်ရေးဥစ္စာကိုမခတ်နိုင်ဘူးသိအောင်ဖို့ကောင်းတယ်ပုံမှန်342မှာပါတယ်ကာကွယ်ရေးဦးစီးချုပ်ကိုကာကွယ်ရေးနဲ့လုံခြုံရေးကောင်စီဤထောက်ခံချက်ဖြစ်သမရကခံရမည်တဲ့သမရကခံရမယ်ဆိုရယ်စာလေးကလှလိုက်တာသမရခံနိုင်တယ်လို့ထင်တာမဟုတ်ဘူးသမရကအမိန့်ထုတ်ပေးရမှာဘသူခိုင်းတဲ့အတိုင်းတော့ကာလုံကခိုင်းတဲ့အတိုင်းကာလုံရဲ့အာဏာဘသူလက်ထက်မှာတော့ကာကွယ်ရေးဦးစီးချုပ်လက်ထက်မှာဒါလို့ဆိုကာကွယ်ရေးဦးစီးချုပ်ကိုဘသူခံမှာတော့အဲ့ဒါစာအုပ်ထဲမှာပါတဲ့အတိုင်းပဲနောက်တစ်ခုခင်ဗျားတို့စဉ်းစားကြည့်မြန်မာနိုင်ငံရဲ့2008ဖွဲ့စည်းပုံအခြေအဥပဒေအရအုပ်ချုပ်ရေးဌာနအကြီးအကဲသည်သမရနိုင်ငံတော်အကြီးအကဲသည်သမရစာအုပ်ထဲပါတဲ့စာဟုတ်မဟုတ်စဉ်းစားကြည့်အောင်မြန်မာနိုင်ငံတနိုင်ငံလုံးကိုဘယ်သူအုပ်ချုပ်နေသလဲကျွန်တော်မေးခွန်းလေးမေးထားတယ်လက်တွေ့ခင်ဗျားတို့လည်းသိတယ်မြင်တယ်အုပ်ချုပ်ရေးမှာအနိုင်ဆုံးယာတို့ကရက်ွက်အုပ်ချုပ်ရေးမှုသူ့အထက်မှာမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနဆိုတာရှိတယ်အဖွဲ့ကြီးမြို့နယ်အုပ်ချုပ်ရေးမှူးကအုပ်ချုပ်တယ်သူ့အထက်မှာခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနအင်္ဂလိပ်လို GA လို့ခေါ်တယ် General Administration လို့ခေါ်ပါတယ် GA ဆိုတဲ့ department ကြီးရှိတယ်သူ့အထက်မှာတိုင်းထွေအုပ်ရှိတယ်အဲ့ဒီမှာပြည်တော်စုအဆင့်အထွေထွေအုပ်ချုပ်ရေးဦးစီးဌာနဆိုတာရှိတယ်သူ့အထက်ကိုတက်တဲ့အခါကျတော့တည်ထရေးဝန်ကြီးဆိုတာရှိတယ်အဲ့ဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနကတိုင်းပြည်ကိုအုပ်ချုပ်နေတယ်လက်တွေ့အဲ့ဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့အုပ်ချုပ်မှုကိုဘယ်သူကပံ့ပိုးထောက်ကူမှုပေးသလဲဆိုတော့ရဲတပ်ဖွဲ့ကပေးတယ်။အမိမနာကန်နဲ့ကောင်နဲ့အကုန်ဖမ်းမယ်၊ချုပ်ထဲထည့်မယ်၊တရားစွဲမယ်၊ထောင်ချမယ်။လက်နဲ့ကင်ထားတဲ့ enforcement power ရှိတဲ့ရဲက GA နဲ့တွဲပြီးတော့အလုပ်လုပ်တယ်။အဲ့တော့မြို့နယ်ရဲတပ်ဖွဲ့ရှိတယ်၊ခရိုင်ရဲတပ်ဖွဲ့ရှိတယ်၊တိုင်းရဲတပ်ဖွဲ့ရှိတယ်၊ရဲချုပ်နဲ့နောက်ဆုံးသူ့အပေါ်တက်တော့ပြည်ထရေးဝန်ကြီးစီကိုရောက်သွားတယ်။ဒီကနေ့လက်တွေ့မြန်မာနိုင်ငံတနိုင်ငံလုံးချင်းကချင်းကရင်ကရမွန်ရှမ်းအလုံးကိုအုပ်ချုပ်နေတာအထွေထွေအုပ်ချုပ်ရေးဦးစီးဌာနနဲ့ပြည်သူ့ရဲတပ်ဖွဲ့ကလက်တွေ့အုပ်ချုပ်နေတယ်သူတို့နှစ်ယောက်ရဲ့အထက်မှာ
ပြည်ထရေးဝန်ကြီးရှိတယ်။ပြည်ထရေးဝန်ကြီးကိုဘယ်သူကခံထားလဲ။ကာကွယ်ဥပဒေကခံထားတယ်။အဲ့တော့တိုင်းပြည်ရဲ့တကယ့်အုပ်ချုပ်ရေးလုပ်ငန်းကိုလုပ်နေတဲ့ပြည်ထရေးဝန်ကြီးစီကာကွယ်ရေးဥပဒေချုပ်ရဲ့အမိန့်ကိုနာခံမှာလား၊သမရရဲ့အမိန့်ကိုနာခံမှာလား။သမရအလိုချအုပ်ချုပ်မှာလားကာကွယ်ရေးဥစည်းရုပ်ရဲ့အမိန့်အတိုင်းအုပ်ချုပ်မှာလားဒါမေးခွန်းမဲ့ကျွန်တော်မဖြေဘူးစဉ်းစားလို့ရအောင်ကျွန်တော်ပေးနေတာတိုင်းပြည်ကိုဘသူတကယ်အုပ်ချုပ်နေတာလဲဆိုတော့မြင်သာအောင်ပြောပြတာစောက်ထဲရေးထားတာကသမရကအုပ်ချုပ်ရေးအခြေခံသမရကိုခင်ဗျားတို့ကျွန်တော်တို့ကရွေးထားတာအဲ့ဒါကြောင့်ဒီကနေ့ဗမာပြည်ကိုခင်ဗျားတို့ကျွန်တော်တို့ရွေးတဲ့သမရကြီးဦးသိန်းစင်အုပ်ချုပ်နေတယ်လို့ထင်ရအောင်ရေးထားပေမဲ့တကယ်အနှစ်သာရကိုတည်တည်ချာချာကြည့်ရင်တိုင်းပြည်အုပ်ချုပ်ရေးကသမရရဲ့အောက်မှာရှိတယ်လို့အတိအကျမပြောနိုင်ဘူးစဉ်းစားစရာလေမြင်ပါတယ်နော်စင်တက်လာပုံလေးကိုကြည့်လိုက်တကယ်အုပ်ချုပ်နေတာအထွေထွေအုပ်ချုပ်ရေးဦးစီးဌာနနဲ့ရဲသူတို့ဟာဘယ်ဌာနအောက်မှာရှိသလဲပြည်ထရေးဝန်ကြီးဌာနလက်အောက်မှာပြည်ထရေးဝန်ကြီးကိုဘယ်သူကခန့်တယ်လို့ကာကွယ်ရေးဥပဒေကခန့်တယ်သမရဖြုတ်လို့ကိုမရဘူးဆိုတော့တကယ်နိုင်ငံတော်ရဲ့အုပ်ချုပ်ရေးအာဏာဟာသမရလက်ထက်မှာလားကာကွယ်ရေးဦးစီးချုပ်လက်ထက်မှာလားစဉ်းစားစရာရှိပါတယ်အဲ့ဒီတော့နိုင်ငံတော်ရဲ့အုပ်ချုပ်မှုအာဏာကိုလဲစောစောကကျွန်တော်ပြောတဲ့ဥပဒေပုံမှန်တွေနဲ့ဘယ်သူကိုပေးထားသလဲကာကွယ်ရေးဦးစီးချုပ်ကိုပေးထားတယ်ဟုတ်ပြီနောက်ဆုံးတရားရေးအာဏာရှိတရားရေးအာဏာအကြောင်းပြောရရင်အစဉ်အဆက်ကျွန်တော်တို့စရုပ်ထမြန်မာနိုင်ငံတော်ကပဲစပြောတော့မယ်။တတိယမြန်မာနိုင်ငံတော်ကပြောလို့ရတယ်။ဘိုးချုပ်အောင်ဆန်းရေးခဲ့တဲ့ဖွဲ့စည်းပုံချင်အောင်ဥပဒေမှာလည်းတရားရေးအာဏာကိုပြည်ထောင်စုတရားလွှတ်တော်ချုပ်ကိုအပြည့်အဝအနှင်းတယ်။ဘသူကမှခွဲမပေးဘူး။ဒါပေမဲ့အာဏာသိမ်းပြီးတဲ့နောက်ဥနေဝင်အုပ်ချုပ်တက်ခဲ့လဲ။ထွန်းနီလကောက်မယ်။ဥနေဝင်မယူဘူးတရားရေးအာဏာကို။ကျန်တာအားလုံးတူထားတဲ့တရားရေးအာဏာကိုတရားသူကြီးတို့ကသူအပေါ်ကပါဝါပေးပရက်ရှာပေးတင်ပေးမယ်။တရားရေးအာဏာကိုပြည်ထောင်စုတရားလွှတ်တော်ချုပ်ကိုပဲတရားရုံးချုပ်ကိုပဲအပ်တယ်။အမြင့်ဆုံးတရားရုံးကိုအပ်တယ်ပေါ့။နောက်မဆလာခေရောက်တော့လည်းပဲဘဟုတရားယုံလို့ခေါ်တဲ့တရားယုံကိုပဲအတ်ထားတယ်။နောက်ဒီဘက်ဘုတန်းရွှေခက်လည်းပဲတရားယုံချုပ်ကိုပဲအတ်ထားတယ်။ဘယ်တော့မှစစ်တပ်ကတရားရေးအာဏာကိုမယူဘူး။အခု2008ဖွဲ့စည်းပုံအခြေခံဥပဒေမှာတိတ်အံ့ဩဖို့ကောင်းတယ်ပုံမှန် 343 မှာစစ်ဖက်တရားစီရင်ရေးနဲ့ပတ်သက်ရင်ကာကွယ်ရေးဥစည်းချုပ်ရဲ့အဆုံးဖြတ်သည့်အပြီးအပြတ်ဖြစ်သည်တဲ့။အဓိပ္ပာယ်ကကာကွယ်ရေးဥစည်းချုပ်သည်စစ်ဖက်တရားရေးရဲ့တရားသူကြီးချုပ်ဆိုတော့ကစစ်သားအလုံးဟာကာကွယ်ဥစုကအမိတ်အောက်မှာဘယ်လိုမှလှုပ်လို့မရအောင်ထည့်ပေးလိုက်တယ်။တကယ့်ကိုအာဏာရှင်အစ်စ်အမှန်ကိုထောင်ပေးလိုက်တယ်။တရားအုပ်ချုပ်ရေးကိုလည်းကာကွယ်ဥစုလှုပ်စစ်တပ်ရဲ့အုပ်ချုပ်ရေးကိုလည်းကာကွယ်ဥစုလှုပ်တရားရေးကိုလည်းခမည်းပဲတရားစီရင်ခမည်းပဲအုပ်ချုပ်ခမည်းပဲတရားစီရင်ဆိုတော့ဘယ်လိုမှတရားမျှတတဲ့တရားစီရင်လည်းမဖြစ်နိုင်ဘူး။ဒါမျိုးကဘာပေါ်မှာလည်းမရှိဘူး။အဲ့ဒီတော့အဲ့ဒီလိုမျိုးတရားရေးအာဏာကိုလည်းကာကွယ်ဥစုကိုပေးလိုက်တယ်။နိုင်ငံတော်အာဏာ3ခုရှိတယ်3ခုစလုံးကိုအဲ့ဒီလိုတစ်မျိုးမဟုတ်တစ်မျိုးပုံစံအမျိုးမျိုးနဲ့ကာကွယ်ရေးဥစည်းချုပ်ကိုအတ်ထားတာဟာအဲ့ဒါပြီးခဲ့တဲ့စုထမြန်မာနိုင်ငံတော်ကိုအုပ်စိုးခဲ့တဲ့တပ်မတော်က80တိဆောက်မဲ့ပြင်ဆင်မှမြန်မာနိုင်ငံတော်ကိုချထားတဲ့သူ့ရဲ့ဖောင်ဒေးရှင်းပဲအဲ့ဒီဖောင်ဒေးရှင်းအတိုင်းသွားရင်ဆရာဖေပြောသွားပြီဘယ်တော့မှကျွန်တော်တို့ဒီမိုကရေစီနိုင်ငံကိုမရောက်နိုင်ဘူးဒီမိုကရေစီနိုင်ငံတစ်ခုရဲ့စံချိန်ကလွယ်လွယ်လေးရဲ့တစ်ခုတည်းပဲနိုင်ငံတော်အာဏာဘယ်မှာရှိသလဲဆိုတော့ပဲကြည့်လိုက်ဒါပရားတိုင်းပဲနိုင်ငံတော်အာဏာပြည်သူလက်ထက်မှာရှိရင်အဲ့ဒါဒီမိုကရေစီနိုင်ငံအမှန်ပဲတကယ်လို့နိုင်ငံတော်အာဏာဟာပြည်သူလူထုလက်ထက်မှာမရှိပဲတစုံတစ်ယောက်တစုတစ်ဖွဲ့လက်ထက်ရောက်နေရင်အဲ့ဒါဒီမိုကရေစီနိုင်ငံမဟုတ်တော့ဘူးအဲ့ဒီတော့2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့တည်ထောင်မဲ့အနာဂတ်မြန်မာနိုင်ငံတော်ဟာဘယ်လိုနည်းနဲ့မှဒီမိုကရေစီနိုင်ငံတော်မဖြစ်နိုင်ဘူး။ဘာကြောင့်လဲ။စောစောကကျွန်တော်ထောက်ပြခဲ့တဲ့ပုံမှန်တွေအရနိုင်ငံတော်အာဏာကိုလူရုကိုပေးအပ်ရမယ်အစားလူတဦးတယောက်တည်းကိုအလွန်အကျွံပေးအပ်ထားတဲ့အတွက်ဘယ်တော့မှဒီဖွဲ့စည်းပုံအခြေအဥ်တွေနဲ့ကျွန်တော်တို့ဒီမိုကရေစီနိုင်ငံတည်ဆောက်လို့မရဘူး။ဒါလို့ဆိုရင်ကျွန်တော်တို့ခင်ဗျားတို့ဘာလုပ်ကြမလဲ။